အရာခပရိသူဝေသရောအလုံးကရောပါရခိုင်တာကရ1386ခရာခုနိုင်တာဂူလာရဂျောလေရခရိုင်နဲ့2024ခုနိုင်ဧပြီလ20ခန်းရစနေနေ့အာဂယ်ပရင်ဆက်မီဒီယာ၏မိုးတမသတင်းအစီအစဉ်ဒီကိုစားတောင်ထောင်းလောင်းတောင်းစားပြီးလာပြဖက်ပါရင်အင်းဒီမိုးတမသတင်းအစီအစဉ်ကိုတော့ခါကျွန်တော်တညာုံနဲ့အတူအကြဆန်းသိနေရောကပရပပီလာပစောဖက်ပါရင်ဟုတ်ပါရင်မဆန်စင်းတော့အင်းဒီမိုးတမမှာနောက်တော့ရဖို့သတင်းဒီကတော့ခါဘူးစီတော်နဲ့မုံတော်မှာညီမထွာရာအမင်းအာရာခတက်တော်ထုတ်ပြန်ဆိုလိုသတင်းကျောက်တော်မှာအကရမာဆိုင်ကော့စီဂျက်ဖိုင်တာနဲ့ဘွန်ကရီလိုနေရီတချို့ပြားစစ်ဆိုတဲ့တောင်းရောဖရိုက်ပါရင်မာဆန်ဒီနိုဘောက်ကိုရာဟင်းရဲ့တောင်းဒီကိုလည်းတစ်ခေါက်လောက်ပရပရပြပါဗလုံးဟုတ်ပါရဲ့ကိုတညာကိုအကြောင်းမတော်ရာဟင်းရဲ့ပရပတာနေကတော့ကမြန်မာပြည်ပဋိပက္ခပရီရှောင်းရီမှာအာဆီယံအနေနဲ့ပိုလိုပါဝါဆော်ဝဲပေါ့ထက်အစိုးရတိုက်တွန်းလိုက်ပါရင်ရပြီကဲကရှမ်ပရင်လေဇာအဝံဂိုက်ကိုစင်နိုင်ကျော်အကရမာကရီယာပရောင်လို့ဖွန်ဆူရတဲ့တောင်းနဲ့ကာဒာနငံကဒေါ်လာ3000ထောက်ပေါင်ဖို့ကတိပူလိုက်တဲ့တဒန်ဒီဖိုက်ပါရဲကိုတင်ညာကိုအကူပါတော်ရာဟင်းရဲ့တဒန်ဒီကိုလေအယောင်ဆုံးတစ်ခေါက်ပူပရာပြီပလောင်ကောဘမြမဆိုင်တင်တော့ကျွန်တော်ဘက်ကရာဟင်းတို့ရဲ့တဒန်ဒီထေခါရောင်ဆွတ်တဘုံအနေနဲ့ဘူးတိတော်နဲ့မောက်တော်မှာညီမထွန်ရာအမင်းအာရာခတက်တော်ထုတ်ပြန်ဆိုတဲ့တဒန်နဲ့စားပါမယ်အာရာခတက်တော်အရင်နဲ့အကရန်ဖာဖာဆိုင်ဆိုင်ကောစီတရိုနင်းစင်ရာစာတိုင်ဝီတီဖိုက်ပေါ်နေရဘူးတိတော်နဲ့မောက်တော်တို့နဲ့အတွန်းညီမထော်ရာအမင်းထုတ်ပြန်လိုက်ကောင်းအာရာခတ်တတော်အေကဧပြီလ20ခရာနေ့မှာထုတ်ပြန်ပါရင်ထုတ်ပြန်ရှာပြည်စုံမှာအာရာခတ်ဒေသအတွင်းမှာအကရန်ဖာဖာဆိုင်ဆိုင်ကောင်စီနဲ့အာရာခတ်တတော်တို့ရင်တိုက်ပွဲတီဆာလာဖရိုင်ဘောလိုဟင်ပရီကေဘူးဒီတော်မော်ဒောအန်သန်တန်မော်ဒီမှာတိုက်ပွဲတီနင်းစင်ရာဆာဟင်းနီဒုံဖန်ဖရိုင်ဘောရင်အထူးသဖြင့်ဘူးဒီတော်စာကခဆင်ကောင်ကိုအပရိသတ်သင်းမဲရာယူနိုင်ရတော့ဖရိုင်ဘောလိုဟင်ရဲ့တိုက်ပွဲတီကောင်ဘူးဒီတော်မုန်းနေအတွင်းတိုက်ပွဲတီမှာပူမောပရန်တန်လုံဟင်ကောဆိုပါရင်ရောင်းပိုင်ပရန်တန်ရဲ့တိုက်ပွဲတွေနဲ့တူဆိုင်ရှော့ဂရန်ဖာဖာဆာဆိုင်ကောဆိုရင်အာရာခဒေသအတွန်းမတူညီရဲလူဖစ်စတီဂရမ်မှာဘာသာရီလူမျိုးရေးပဋိပက္ခတီဖရိုက်ဘောလာစီဖို့ခရိုဇာနေပိုင်မွတ်စလွန်လူမျိုးတီကိုစိုက်တန်တန်ပြီလို့တိုက်ပွဲတွေအတွန်းအသွန်ပြုစွာမွတ်စလွန်အဂရန်ဖာအဖွဲ့တီကိုလာနာတီတဲဆွန်ပြီစွာစားစော်တီကိုပြူလောက်နေပါနာရောင်းရရဲ့နိုင်ငံရေးအာလုံးတီကိုအသွန်ပနာလူမျိုးရေးပဋိပက္ခဖရိုက်ဘောစီဖို့ရေရရှာဟင်းဟင်းနဲ့ဖန်ဒီလောက်ဆိုလို့ဟင်းစော်ကိုထောင်ရှားစွာ streamer ရည်လို့ဆိုပါရင်ရောင်းဘရတခါတဖက်မှာမွန်ဆလွန်အကရန်ဖာအဖွဲ့စစ်တီကလည်းတဖွေးရှားစွာ၎င်းဆိုင်းကောက်စီနဲ့ပူပေါင်းလို့တော်၎င်းဆိုင်းကောက်စီသွန်တန်းဆောင်းမွန်ဆလွန်တီကတော်၎င်းအာရာခတက်တော်ကိုခက်ဆစ်စိတ်တိုက်ခိုင်းလာစွာမွန်ဆလွန်မဟုတ်တဲ့တခါပြည်သူပိုင်ပစ္စည်းဥစ္စာတီကိုဖောက်ထွန်းခိုးယူစွာလူနေတီကိုမှိန်တိုက်စွာဇာရင်အာရာခပြည်သူတို့၏အသားအဝင်စစ်စင်နဲ့လုံခရင်းတို့ကိုခရင်ခောင်းနေတဲ့အကရန်ဖာလော်ရက်တီကိုဘူဒီတော်နဲ့မော်ဒော်ဒေသတိမှာစာတိုက်ပြုလုပ်လာသောကြောင့်ရောင်းဒေသတိမှာ2024ခုနှစ်ဧပြီ20ခရာနေ့ကစလို့ညခနန်းနာရီကနေမော်တာခရောင်းနာရီအရှင်အတွန်းညီမထွာရာအမိန့်ကိုထုတ်ပြန်လိုက်ပါရီလို့ထုတ်ပြန်ရှာမှာဖော်ပြထားပါရင်ရောင်းတူဒီညီမထွာရာအမိန့်ကိုထုတ်ပြန်လိုက်တဲ့နေ့ကစလို့ထုတ်ပြန်ရှာကိုရိုသင်ဂရောင်းမထုတ်ပြန်မရှောင်းဘူဒီတော်နဲ့မော်ဒော်ဒေသမှာနေထိုင်ခဲ့တဲ့မိဖပရီသူတွေအနေနဲ့မပြမခွာလိုင်းနာခဲ့ပါဖို့အသီးပြီးမိတ္တရက်ခန့်အဘဂရောင်းနဲ့လိုက်နာဖို့ပြောက်ခွာလူတွေဟင်ပါကထိုက်တန်ရဲ့ private array ရုံမှုန်တိလောက်ဆောင်လောက်ဖို့ program လဲဆိုပါရင်အခေတန်နေ့မင်းဖားပရိသူတို့အနေနဲ့မ private နေလောက်လာတာဖို့ကိစ္စတွေဟင်လာပါကသားဆန်ရာ ULA Oshori တာဝန်ခံဒီဘက်မှာ Croton Acrograph မှာ Khomrusha ရာယုံပြီးမှလောက်လာခဲ့ဖို့အစီအပြီးထုတ်ပြန် background Arakha တက်တော်ကြီးထုတ်ပြန်ရှာမှာဖော်ပြထားပါရင် Salary ကကြောက်တော့မှာအကရမဆိုင်ကောက်စီ Jet Fighter နဲ့ဘွန်ဂရီလိုနေရင်တချို့ပြားစစ်ဆိုတဲ့တော့မှာအာရာခတက်တော်ကအလုံးစုံသင်ပိုက်ထားရဲကျောက်တော်မျိုးကိုဧရီလာ25ရက်နေ့ညစာမှာအကရမဆိုင်းကော်စီကရုံမကောက်ချက်စွာဂျပန်နာနဲ့ဘွန်ဂရီတိုက်ခိုက်မှုကြောင့်နေအိနှစ်ဆောက်ပြားစီခါကတော့တည်ရပါရယ်ဧရီလာ25ရက်နေ့ညစာလင်းနာရီကျော်မှာအကရမဆိုင်းကော်စီရင်ကျောက်တော်ရှန်ရော်ကိုဂျပန်နာနဲ့ဘွန်နှလုံးကရရှာခါရလို့ဒေသခံတွေကဆိုပါရယ်ရန်ဘော်နိုတေကတလုံးစွာကျောက်တော်မျိုးရှန်ရော်ဟင်ဆိုင်းမွန်ထဲအောင်နေရာမှာဂျာရာပါခွေခါလို့နေအိနှစ်ဆောက်မှာပြားစီခါရပြခင်နောက်ထပ်လာနာဂရီတလုံးမှာတော့မပေါက်ခွဲပဲဂျန်နေခါရလို့ဒေတာခန်ဒီကဆိုပါရင်အကရန်ဖာဖာဆာဆိုင်ကော့စီယော့လီဂရော့တိုက်ခိုင်မှုကြောင့်ရှန်ရော့ဒေတာခန်ပရီသူတို့ဖိလာရာတို့တင်းချောက်ခါကြရာကြောတီရာပါရင်ရခိုင်မှာအာရာခတက်တော်ကြီးဗျူဟာမရောက်ထိုဆိုက်တီကြောင့်တန်ရော့တမဌာနာတီဒက်စခန်တီအမရောင်းမရောင်းနဲ့မရိုတမရိုပရဂီတမရိုလာလဆုံးရှုံးနေရတဲ့အကရန်ဖာဖာဆာဆိုင်ကော့စီရင်ကြောက်တော်မရိုအပရန်အာရာခတက်တော်ကစိုင်းပိုက်ထရင်မရိုနဲ့ရဲရော်တီကိုဒီကုပိုင်ရှုံမဲမဲစွန်နဲ့မစာမဲသင်းတဲ့ဘက်ဆိုရပိုင်ရုံမကောက်ချက်စွာအကရင်ကရင်ဘုံကရီတိုက်ခိုက်မှုနဲ့ပူလိုလိုဟင်းနေစော်လေဖရိုက်ပါရင်
ပဲကိုရညာဦးအကြောင်းမတော်ရာဟင်းင်းရဲ့ပြပဒရဏီထေကအယံဦးဆုံးတပေါကိုပြပရာဘောဆိုကေမြန်မာပြည်ပဋိပက္ခဖရေရှောင်းရီမှာအာဆီယံအနေနဲ့ပိုလို့ပါဝန်ဆောင်ရဖို့ထဲ့ဆိုရာတိုက်တွန်းလိုက်ပါတယ်ထဲမြောင်မာနေစဲနမှာစိုက်ကောက်စီတဲနဲ့တိုလောင်ရီတဲရောကတောက်ပွေတွေဖက်ပွားမောကကွန်တန်ရီရဲတောင်ပနာဒေါခါတိတ်တွေဝါရောလာမောတွေဖက်ပွားပြီးရဲ့နောက်ပိုင်းမြန်မာပြည်တွင်းမှာလဲဟင်းဖက်ပွားနေတဲ့ပဋိပက္ခတွေကိုဖရေရှောင်းဆောင်မှာအာဆီယံအနေနဲ့ပိုလို့တက်တက်ကရကရပါဝင်ဆောင်ရဖို့ထဲဆိုရာကအေဘီလာနိုင်စစ်ခရရနေမှာတိုက်တွန်းတောက်ဆိုထားပါတယ်။တူလာရီတက်ပွေတီနဲ့စိုက်ကောက်စီတဲရောအကရတက်ပွေတီဆိုမရဝတီတို့အထေရောက်လာရဖိုက်ပြီးထိုင်းနိုင်ငံနဲ့ပိုလိုနီဆဲလာရဖိုက်တဲ့အတွက်ကတော့အာဆီယံဘက်ကပိုလို့အလောက်လောက်ပို့လို့ရလို့ထိုင်းနိုင်ငံခရရဝန်ကြီးဌာနပရိုရစ်စကွိုင်းရဲ့လူနီကိုရန်ဒဗလန်ကူရာကပရိုကတ်ထားပါတယ်။အာဆီယံအောက်ကထာအပိုင်းနဲ့မြန်မာပြည်အခေနေကိုလာအိုနဲ့ဆွေးနွေးပြီးဖိုက်ပြီးကပိုလိုအကောက်ရဲ့အာဆီယံကိုမောင်ရှောင်ရဲလို့လေသူကဆိုပါတယ်တိုက်ပွဲတွေကအေဘီရာနိုင်စေရဲနေကလူပေါ်၃ထောင်လောက်သောထိုင်းနိုင်ငံဘက်သို့နေဆက်ဖက်ကျော်ထွက်ပြီးခခဲ့တယ်လို့ထဲဆိုရာကပြောပါတယ်ထဲဆိုရာကမြန်မာအကြေအတီတီကိုဖရေရှင်ဖို့အတော့စိုက်ကောက်စီအတိုက်ခံတိပါဝင်ရင်အာဆီယံအစည်းအဝေးတွေကိုအဆိုပြုထားခပြီးလာအိုအောက်ကထာဟာအန်ဒိုနီးရှားနဲ့နောက်နိုင်အတော့အောက်ကထာဘရိုက်မလေးရှားတို့ပါဝင်ဖို့လို့လေအကရောင်ပရိုထားခါပါတယ်။ယောဘရွန်ဒေါ်လာရီတက်ဖွဲ့တွေကထိုင်းနိုင်ငံနဲ့မြန်မာဖက်အကရောင်ဟိအရှက်အရှာကြတဲ့ကုန်သွင်းမှုဖရိုက်တွေမြန်မာဝတီမှုကိုအေဘီရာစစ်တွေနဲ့ကတိမ့်ပိုင်းနေခါပြီးကလဟင်းမှာစိုက်ကောက်စီတဲ့ဤအာအပရောင်လိုဖရီတောင်းလာမော်တကောက်တက်ဖွဲ့တွေဖက်ပေါ်လို့ဟိနေကောက်လေတည်ဟင်းရပါတယ်။ဆက်လက်ပြီးကကရှောင်ပရင်လေဇာအဝံကိုက်ကိုစင်နိုင်ကျော့အကရာမှာကရီယာရီပောင်လို့ဖွန်လဲဆိုရတဲ့တောင်ပါကရှောင်ပရင်ကရီယာရီဌာနရှောက်တင်ဟရလေဇာမျိုးအဝံကိုက်ကိုစင်နိုင်ကျော့အကရာအီဗီဒာနိုင်စစ်ခရယ်နေမှာကရီယာရီကပောင်လို့ဖွန်လဲတဲ့ခါကတော့တရားပါရီဖရိုက်ဆိုင်စုံကွန်ဂါရဲ့2020တိုင်း2020နိုင်ခုနိုင်ကကရှောင်ပရင်အတွန်းစိုက်ကောက်စီတင်နေကရှောင်လွန်မော်ဝီတမ်တော့ကရီယာရီပူပေါတဲရောကတကြောပြန်စိုက်ပွေတွေဖိုက်ပေါ်ရှင်ရလိုက်စားအဝံကိုက်ကိုစိုက်ကောက်စီတက်ကထိလျှောက်တက်ဆွေးနေရယူထားစားဖရိုက်ကောက်တရားပါရယ်။ရစိုက်ကောက်စီတက်ကစင်နိုင်ကျော်အကရာတက်ဆွေးနေရယူထားလို့အပြီးကရီယာရီကမက်ရှလာခဏဝဲနေကစတာပနာတကြောပြန်တိုက်ပွေတွေအတွန်းကရီယာရီထဏလျှောက်တဲ့ဟင်းရလိုက်စားအနာတဝိုင်းမှာစီဇွန်နိုင်ရှိကရာစိုက်ကောက်စီတက်ဆွေးထားရယ်ဘွန်ရယ်ခါရာဘွန်အပရန်အယံကရီယိုထိုင်းနိုင်ငံရှောက်ဖရိုက်ကရဲနာဖို့ဒက်စကောင်ကိုလေသိယူထောက်ကားပြီးရနောက်အေဘီလာနိုင်စေခရရဲနေမှာလှိုက်စားမလို့အဝံကိုက်ကိုလှိုက်စားလက်ကြံရန်ဘုံမော်လွန်ဆောင်အနာမဟင်ရဲ့လှိုက်စားလွန်မမှာစိုက်ထုတ်လိုက်စော်ဖရိုက်တေလို့ဒေတာခန်တွေကပရိုဆိုထားပါတယ်။ယောဘရန်မလို့အဝံကိုက်ဖွန်လဲစနဲ့ပက်တယ်လို့ခရရဲဒုတိယပေါ်လျှောက်ကြီးကွန်မော်ကသူ့ရဲ့ဖေ့စ်ဘွတ်လူမှုကွန်ရဲ့စာမျက်နှာထဲမှာဒီကုပ္ပလှိုက်စားလွန်ပရောင်ဖွန်လိုက်ခေါင်းစော်အဝေးခေါင်းစော်မဟုတ်ပေစင်နိုင်ကျော်မှာလိုက်စားဝံပါတိပြောင်ဖွားနိုင်ခါကတည်းအရှင်ဒေသနဲ့ပြည်သူတိမှာအတိုက်တာတစ်ခုအထိလွယ်လွယ်မောရာသားကိုပြောင်ရာဟင်ခရီအဘရန်ယောနီဒူတနင်္ဂနွေလုံးလွယ်လွယ်မောအရာသားကိုခေါင်းဆောင်နိုင်ဖို့အတွက်လဲဆက်လက်ကူဆော်လို့ပရဂရမ်ရီတာပေါ်ပါပါဟင်ပါရီအရာတပေါက်ကတော့ကယူကရိန်းနိုင်ငံကလူအခောင်းရဲ့အဖွဲ့ကိုကာတာနိုင်ငံကဒေါ်လာ3000ထောက်ပေါင်ဖို့ကတိပို့လိုက်ပါရီကာတာနိုင်ငံကစိုက်ပီးသားနိုင်ငံအတွန်းတတရှုပ်ရှူရီနဲ့ဖေဂါရီပေါင်ပိုးကူညီမှုဒစိုက်တပိတ်အပိုင်ယူကရိန်းပါလီမန်လူ့အခွင့်အရေးကော်မရှင်နာမန်ဂီယွန်ကိုဒေါ်လာ3000ထောက်ပေါင်ဖို့လို့အပီလာနိုင်စစ်ခေါ်ရဲနေမှာကြေညာလိုက်ပါတယ်။ရန်ပုံငွေစောအရှိတငေတိလန်နက်ကပတိပခါဒီဂရောထိခိုက်ခံစားနေရတဲ့နိုင်ငံတော်တီနဲ့ယူကရိန်းလူအုပ်ရဲ့အလုံးကိုကူညီပြီးဖို့ရေရေထဆဖိုက်တယ်လို့ကာဒနာခရရဝန်ကြီးဌာနဤထောက်ပံ့ရှင်မှာဖော်ပြထားပါတယ်။ယောဘရန်ရောင်ပုံငွေစောယူကရိန်းပဋိပက္ခတိကရောထိခိုက်ခံစားရတဲ့မိသောစုအတော့လွန်အဲ့တဲ့အထောက်အပံ့တိပေါင်ပေါ်ပြီဖို့လွန်အဲ့တဲ့အခိကံအဆောင်အုံတိတိုမရီနဲ့ဩဝိဒေဆရာပေါင်ပေါ်ကူညီမှုတိတိုမရဆောမှာအထောက်အကူ price နရေတို့လဲဆိုပါရင်ယောဘရန်နှိုက်စစ်ခနိုင်လာကစိုက်ပွေအတော့ရာရှားဘက်ကဖုံးစည်းခုဆောင်လော်ရီအရှိတဆောင်ပုံမျိုးဆောင်ကိုကာတာနငါ၏ကောင်းမှပြောင်ပြုမှုကပြောင်လို့လွယ်မောက်လာပြီကေမိန်းသားစုတိနဲ့ပြောင်လို့စုစည်းနေခါကောရောင်းအရေးပါရေကိုဆောင်မအတော့ကာတာဘရန်ကိုကျေးဇူးတောင်းဟင်ကောယူကရိန်းသမ္မတကဆိုရှယ်မီဒီယာထဲမှာရီတာဖို့ပရာထောက်ကိုလည်းသိဟင်ရပါရင်က
kau baju masa ini nong guru karo agak zatran di pagi lebih gak paham. Pagi ada orang kue sayur mau kayu lelar esensi kau lagi zatama panen des radhi kongti anara bu suri tuan ba. Esensi itu kau lagi zatama ensu panen des wa. Pagi ada orang kue sayur kudamu kayu lelar bi nong radhi lajang kerabu zelungu anu luis over frapi gay radhi kongti anara bu frapi premium lekle faga program bari. Ensu panen des pagi ada orang pertama nago ibrin sekra aninga amazan kue sayur kudamu pulau khawari. Isunya, lajang posisi anu go lusha babo, rada di kongtile, anak yulara babo lo, sesi etam faga topran bari. Atana setonai re, ajarina lari zang setama panen desa. Natana setam kunai disama lagale, ujian kelar agane, rangsai karavana. Di kota kamale, pokhan dina pretna, kudamu kayu karasa play bari. Asangko ni rama ready ni re sesi etam zo. Dini ibrin sekarang ani, setautan ni raga, Aston Villa atana, premier le posisi orang sekejara babo playgro, tihira bari. Selebihnya, Sheffield United ini lejang besar juga. Mereka ni lucu suri terdapat. Sheffield United ada ini golong amnya sungguh setama. Oleh mereka ni so, pukulan agro. Premier ini lejang besar lebih kau lucu lapo pergi. Lebaran walau tengah, pukulan ini mampu kekhabari. Tudang rasa suri ada ada kekau naik nasi bari. Tudang agak kuasa bodoh melubah. Semoga pergi bari lori prak walau tengah subari. Berikanlah radika tante lari Sheffield ada so. Premier League don't see the massive camera to re Sheffield United at the so. They are also my rating in collecting here. Bari Nelson de Bonne, Brazil Arizona, Mada Nanganaga, Bonn Logagani, and now you will soon press with the drama. Brazil, you don't mean Larizona, going go down your son Tysakas at the Mam Madazo. Dinamo Concon, Nanganaga, Bonn Logagani, a brief and now you will soon play your background, even a second running up program like Bari. Makrakan cuma boh pernah tahu lah, bayi ma, nengen dega adua kesengkong rabu mianan thawari. Di negara nengen laris sang kesedama buat nausun naik thawari lo, madaga CNN interview tu kuma program khasaba. Kui mada lo ludi miare, tu masa, Brazil ini betul betul laris sang atau do, puibau terakhir naik singa bayi ma, terakhir sekhraku tontara, kuda mianan kesedama apply retaining bari. Yang pernah mada so, terakhir ini betul betul kebawalah bayi ma, tunggu sekhna ikone. Dunia rahim khabar ini, Brazil ada dua, Cuba Amerika flat tunggu sesuatu terbaru. Hobari, di ni dua tetangga kodoka, acara monmania kapro prapi kasar prepari. Acara arkan pesa media kani, thaulani ya tetang asisi tigo, Facebook page abra, website YouTube, Telegram channel ni aku ke pukas romali huarau na thau na bike, Android phone di ado. Arkan pesa media aplikasian gule. Google Play Store mana download puna, wang rau na tau na pare. Araka berita berita mengenai gomong mah baru, jemaah Roland Sibon di Ishan Brigade, PBR atau di Kongi puna. Raka demi dalam mianan ini, Longkong Ishan Sibon waprore. Araka nangen dogo ayang song pasan nake basi grau. Jenaroh Arkan Prince Media ni gomong maroga sudah mai dapat pilih pare. Nada abikah ke dia dole, cizu mianan kita mare.